Mingla ba, digital genius ka ni chu su ba de. Aku lo ni pinya khet chi ma computer so de subject ka lu rai ti ta de ne a che kan subject ta khu chin ni ba be. Naw pai, belo a sin nyin ne pinya ya ko ma su, set let lit la bo twe. Di ni di a chein ma lu ngai ran ti ta de ne a che kan a chang ya ka how computers work ba. IT ni pinya re, internet ka ne win win sha nai ne ni lan re, IT pinya shin ne ne interview re, cryptocurrency, blockchain ni pinya re. ညာရေး ထက်မြက်စေတဲ့နီလန်တွေစတဲ့ခေတ်လူငယ်တိုင်းသိထားတဲ့ဘူးတ္တတာတွေကိုမျှဝေပေးနေတဲ့ Digital Genius ဒီလိုဘူးတ္တတာတွေကိုစိတ်ဝင်စားရဲဆိုရင် Digital Genius Channel ကို Subscribe လုပ်ထားပေးပါ Notification Bell ကို On ထားပေးပါ ကျွန်တော်ပြောတာကိုရင်းလက်မခံပါနဲ့အောင် ဘေးကိန်းပြောတာကိုလည်းတစ်ချက်လောက်နားထောင်ကြည့်ပါ Are you on a design the innovations of the future? The first step is learning how computers work. ကျွန်တော် နေ့စဉ် နေ့တူတူက သုံးနေတဲ့ electronic ပစ္စည်းတိုင်း လို့မှာ computer နည်းပညာက ပါဝင်နေပါပြီ ဘယ် computer စနစ်မှာမဆို မပါမဖြစ် ပါဝင်တဲ့ အခြေခံ အရာ 4 မျိုးရှိပါတယ် အဲ့ဒီ 4 မျိုးကတော့ import storage processing နဲ့ output ကဲ ဆိုပြီးတော့ အခြေခံ 4 မျိုးရှိပါတယ် data အချက်အလက်တွေကို import အနေနဲ့သွင်းတယ် မှတ်ညာထဲမှာ storage သိမ်းဆည်းတယ် ပြီးတော့ processing တွက်ချက်စမ်းသပ်မှုတွေလုပ်တယ် output output အနေနဲ့ ပြန်ထုတ်ပေးတယ်။ဘယ်ကွန်ပျူတာနည်းပညာတိုင်းမှာမဆိုဒီအခြေခံအချက်၄မျိုးကမဖြစ်မနေပါဝင်နေပါတယ်။အဲ့တော့အဲ့ဒီအချက်၄မျိုးတွေကပထမဆုံး input device ကိုအရင်သွားကြည့်အောင်။Input မှာဆိုလို့ရှိရင်အားလုံးသိထားတဲ့ပစ္စည်းတွေဖြစ်တဲ့ keyboard တို့ mouse တို့ဒါတွေကဒါကွန်ပျူတာအတွက် ဒီတော့ကျွန်တော်တို့ဖုန်းဆိုလို့ရှိရင်လည်းဖုန်းဆိုတာလည်းတကယ်တော့သူကကွန်ပျူတာအသေးစားလေးတစ်ခုပဲဖုန်းမှာကျွန်တော်တို့ touch screen ကနေကျွန်တော်တို့လိုချင်တဲ့ဂဏန်းတွေဒီ အဲ့ဒီအချက်လက်တွေကိုကျွန်တော်တို့တွင်းတဲ့အခါမှာဒီ import အရာတွေကနေတွင်ရတယ်ကီးဘုတ်တို့မောက်စ်တို့ဒီကီးပက်တို့ဂျွိုင်းစတစ်တွေပေါ့ကျွန်တော်တို့ဒီဂိမ်းဆော့မယ်ဆိုလို့ရှိရင်လည်းဒီပလေယာလေးကိုကျွန်တော်တို့ကခုန်ကျင်နေရှေ့သွားကျင်နေအဲ့ဒါကိုကျွန်တော်တို့ကဒီဂျွိုင်းစတစ်ဆိုတဲ့ input ကနေကျွန်တော်တို့ဖုန်းမှာဆိုလို့ရှိရင်ကင်မရာပေါ့ဖုန်းကင်မရာဆိုရင်လည်းဒါလည်းပဲ import လို့ပြောလို့ရတယ်ဒီကင်မရာကနေကျွန်တော်တို့ဒီဗီဒီယိုတို့ image တို့အဲ့ဒါတွေဝင်တယ်ပေါ့တကယ်လို့ဒါဒီဖုန်းမှာ ကျွန်တော်တို့သုံးတဲ့ကွန်ပျူတာတို့လက်ပ်တော့တို့မှာဆိုလို့ရှင်ကျွန်တော် processing လုပ်ဖို့အတွက်ဒီ microprocessor တဲ့ကိုသွားတယ်အဲ့တော့ microprocessor ကနေ program ရဲ့ညွှန်ကြားချက်တွေတန်းသူအဲ့ဒီမှာတွက်ချက်စဉ်းစားမှုတွေလုပ်တယ်ပေါ့အဲ့တော့ကျွန်တော် desktop computer တစ်လုံးကိုကျွန်တော်တို့ဖွင့်ကြည့်လိုက်မယ်ဆိုလို့ရှင်အခုဒီမှာမြင်နေရတဲ့
ဒီ circuit board ကြီးတစ်ခုများလိုက်မယ်အဲ့ဒါက motherboard ပေါ့သူ့ရဲ့အလယ်မှာဆိုလို့ရှိရင်ကျွန်တော်မဆိုရင်ဒီ central processing unit ရှိတဲ့နေရာလေးတစ်ခုရှိမယ်သူက computer ရဲ့ brain ပေါ့ဟုတ်လားသူကတစ်ချက်စဉ်းစားမှုတွေလုပ်တယ်အခုဒီမှာမြင်နေရတော့ဒီ circuit board တွေရှုပ်ထွေးတဲ့ circuit board တွေများလိုက်မယ်အဲ့ဒါကိုကျွန်တော်အယူရှင်းဆုံးအနေနဲ့ကျွန်တော်တို့မြင်အောင်ကြည့်လို့ရတယ်အယူရှင်းဆုံးအနေနဲ့ကြည့်မယ်ဆိုလို့ရှိရင်အခုဒီမှာပြထားတဲ့ပုံစံမျိုးဒီအစိပ်ပိုင်းလေးမျိုးကိုပဲကျွန်တော်ပြန်တွေ့ရလိုက်မယ်အဲ့တော့အဲ့ဒီမှာဆိုလို့ရှိရင်ဆုံးမပြောတယ်ဒီအရာလေးခုပေါ့ input ကနေဝင်လာတဲ့ data တွေက run တို့ run တို့ထဲမှာသူကခဏတူလောင်တယ်ပြီးတော့ central processing unit ထဲကိုသူအဲ့ပို့ပြီးတော့အဲ့ဒီမှာတွက်ချက်စမ်းသမှုတွေလုပ်တယ်ပြီးတော့မှ output device ထဲကိုပြန်သွားတယ်အဲ့တော့ဒီ computer အလုံးလုံးတာကကျွန်တော်တို့လူသားတွေနဲ့အများကြီးစင်တူတယ်ဆိုတာကိုတွေ့ရတယ်အဲ့တော့ကျွန်တော်လူသားတွေမှာဆိုလို့ရှိရင်လည်း input device ပါတယ်အဲ့တော့ input device ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဆိုရင်ညလုံးဆိုလို့ရှိရင်လည်းဒါ import ပဲ။သူကကျွန်တော်အပြင်မှာမြင်နေရတဲ့ဒီလူတို့ဒီ trace sign တို့အရာဝတ္ထုတွေကကျွန်တော်ညလုံးကနေ import အနေနဲ့ဝင်နေပေါ့။လူမှာ import အနေနဲ့ဝင်ဖို့တက် sensor 5ခုပါတယ်။ဟဲ့နော်။မြင်နေနောက်ခါကြားတယ်။အခြားအရင်ကျတော့နားကနေဝင်နေ။နှက်နှာခေါင်းကနေရှားကနေပြီးတော့အထိတွေ့ခန္ဓာကိုယ်ကနေဝင်နေ။အဲ့တော့ဒီ sensor 5ခုကနေပြီးတော့မှ तू က import အနေနဲ့ဝင်နေ။ sensor 5ခုကနေ import ဝင်လဲပြီလဲပြီကျွန်တော်အုံနောက်ထဲမှာလည်းသူ့မှာ storage ဆိုတာရှိတယ်။နော်သူမှလည်းပဲ temporary storage နဲ့ permanent storage ဆိုပြီးတော့မှရှိတယ်အဲ့တော့ကျွန်တော်အုံနောက်ထဲမှာ storage သူလုပ်တယ်ပြီးတော့အုံနောက်ထဲမှာပဲသူ processing ပြန်လုပ်တယ် processing တွက်ချက်ပြီးပြီဆိုလို့ရှိရင်ကျွန်တော်ခန္ဓာကိုယ်လက်ကိုမြောက်မှလားခြေထောက်မြောက်မှလားသူကနေပြန်လုပ်ပေးတယ်အဲ့တော့ computer အလုပ်လုပ်ပုံမှာကျွန်တော်လူသားတွေအလုပ်လုပ်ပုံနဲ့တော်တော်များများကြီးစင်တူတာကိုတွေ့ရတယ်အဲ့တော့ computer မှာဆိုလို့ရှိရင် central processing unit ကအဓိကတွက်ချက်မှုတွေလုပ်တယ်လို့မျိုးကျွန်တော်လူသားတွေမှာဆိုရင်လည်းပဲဒီကျွန်တော်အုံနောက်ကနေပြီးတော့မှဒီတွက်ချက်စဉ်းစားမှုတွေလုပ်တယ်ဒါကြတော့အုံနောက်ဆိုတဲ့ဟာကသူကရုပ်ပေါ့ဒါပေမဲ့သူ့ဦးထဲဆိုလို့ရှိရင်ကျွန်တော်မလုပ်နိုင်ဘူးကျွန်တော်လူတယောက်တည်သွားပြီဆိုအုံနောက်ကရှည်သေးတယ်ဒါပေမဲ့သူ့မှာစဉ်းစားမှုတွေမလုပ်နိုင်တော့ဘူးအဲ့တော့အုံနောက်ကိုခိုင်းစေတာကစိတ်ကနေပြီးတော့မှခိုင်းစေတယ်အဲ့လိုမျိုးပဲကျွန်တော်တို့ကွန်ပျူတာမှာလည်းပဲလူရဲ့ရုပ်နဲ့တူတဲ့ hardware ဆိုတဲ့ဟာရှိတယ်အဲ့ဒီ hardware ဆိုတာကအမှားတည်းပေါ့နော်ကျွန်တော်လက်နဲ့ထိတွေ့ကင်တွယ်လို့ရတဲ့ဟာတွေအကုန်လုံး hardware တွေဆိုတော့ကျွန်တော်ပြောခဲ့တဲ့အရာ၄မျိုးပေါ့ဒီ import တို့ storage တို့ဒီ processing တို့ဒီအပေါ်ဒါတွေအကုန်လုံးက hardware တွေအဲ့ဒီ hardware တွေကသူတို့ခိုင်းစေတဲ့ software မရှိလို့ရှင်သူကအလုပ်မလုပ်ဘူး CPU ဆိုတာလည်းသူတွက်ချက်စဉ်းစားတာမှန်တယ်သူ့ကိုခိုင်းစေဖို့အတွက်ကျွန်တော် program တွေ software တွေလိုအပ်တယ် CPU ဆိုတဲ့ဒီ hardware ကလူရဲ့အုံနောက်နဲ့တူတယ်ပြီးတော့သူ့ကိုခိုင်းစေတဲ့ program software ကလူရဲ့စိတ်နဲ့တူတယ်လို့ကျွန်တော်တို့အကြံဉာဏ်သတ်မှတ်လို့ရတယ်အဲ့တော့ဆိုတော့ကျွန်တော်ပြောခဲ့တဲ့ဟာတွေအကုန်လုံး hardware တွေအဲ့တော့သူ့ကိုခိုင်းဖို့အတွက် software ဆိုတာလိုတယ်အဲ့တော့အဲ့ software မှာလည်းကျွန်တော်အပိုင်းနှစ်ပိုင်းပြန်ရှိတယ် operating system နဲ့ application software ပေါ့operating system ဆိုတော့ဒီ OS က hardware တွေအလုပ်လုပ်ဖို့အတွက်အခြေခံညွှန်ကြားချက်တွေကိုသူ့ထဲမှာ operating system အနေနဲ့အခြေထားတယ်။ပြီးတော့ application software ကြတော့ user တွေနဲ့ interactive လုပ်ဖို့အတွက်က application software အနေနဲ့အခြေရတယ်။ကျွန်တော်တို့ဒီ Microsoft Word တို့ဒီကျွန်တော် email ပို့တာတို့စသဖြင့်ဒီပုံဆွဲဖို့အတွက်ဆိုရင် Adobe Photoshop တွေဒါတွေအကုန်လုံးကဒီ application software တွေသူတို့တွေက layer အဆင့်ဆင့်ခံရတယ်ပေါ့။ကျွန်တော် user တွေကျွန်တော်ဖုန်းသုံးဖို့ computer သုံးပြီ။ user တွေကနေကိုသုံးနေတဲ့ဟာကိုကျွန်တော်တို့ကဒီ application software မှာကိုခိုင်းစေတဲ့နေရာသူတို့ခိုင်းလိုက်တယ်။ size လုပ်မယ်ဆိုရင်ကျွန်တော် Microsoft Word Excel တို့မှာဒီ application ဒီ software တွေမှာခိုင်းတယ်။ကျွန်တော် Facebook သုံးတယ်။ email ပို့ချင်တယ်ဒါ application software တွေ။အဲ့တော့ application software တွေက user တွေနဲ့ interact လုပ်ပြီးခိုင်းတယ်။ပြီးတော့အဲ့ဒီ application software တွေကမှတစ်ဆင့်သူက operating system ကိုခိုင်းတယ်။ operating system ကနေမှတစ်ဆင့် hardware ကို select ခိုင်းစေတယ်။ကျွန်တော်တစ်ကမ္ဘာလုံးမှာအဓိက main operating system 4ခုပဲရှိတယ်။အများစုသိပြီလား။ Microsoft ကထုတ်တဲ့ Windows Apple ကထုတ်တဲ့ iOS နဲ့ Macintosh Google ကထုတ်တဲ့ Android နဲ့ Open Source Linux ဆိုပြီးတော့အဓိက operating system 4ခုပဲရှိတယ်ကျွန်တော်လူသားတွေသုံးနေတဲ့ဒီကွန်ပျူတာဘယ်ကွန်ပျူတာစနစ်မှမဆိုအဓိကဒီ main operating system 4ခုတွေကတစ်ခုနဲ့ကျွန်တော်တို့လောက်ကြတယ်ပေါ့ဖုန်းတွေမှာဆိုလို့ရှိရင်တော့ Android တို့မို့ iOS ပေါ့ကွန်ပျူတာမှာတွေမှာဆိုလို့ရှိရင်ဒီ Windows တို့ Linux တို့သုံးကြတယ်ဒါပေမဲ့အများစုကတော့ Windows တို့ပါလို့သုံးတယ်ဒါတွေကတော့ application software တွေsize လုပ်ဖို့အတွက်ဆိုလို့ရှိရင် Microsoft Word တို့ဒီစင်းစရာတွေလုပ်ဖို့အတွက် Excel တို့ email ပို့အတွက် Gmail တို့ social media သုံးဖို့အတွက် Facebook တို့ဒါတွေအကုန်လုံးကဒီ application software တွေပေါ့ကျွန်တော်လူသားတွေကဒီ application software တွေနဲ့ interact လုပ်တယ် application software တွေကနေ operating system တစ်ဆင့် operating system နေမှာတစ်ဆင့် hardware တွေကိုအစဉ်စဉ်ပြန်လည်ခိုင်းစေတယ်အဲ့တော့ computer အခြေခံအလုံးလုံးပုံအနေနဲ့ဆိုလို့ရှိရင်တော့ဒီလောက်ပဲအဓိကက hardware အနေနဲ့ဆိုလို့ရှိရင်အဓိကအခြေခံအရာ၄ခုရှိတယ် import storageprocessing နဲ့ output ဆိုပြီး၄ခုရှိတယ် software နဲ့ဆိုလို့ရှင်တော့ဒီ operating system နဲ့ application ဆိုပြီးတော့မှ software အပိုင်းနှစ်ပိုင်းရှိတယ်နော်အဲ့တော့ဒီထဲမှာအဓိကအရေးကြီးဆုံးဖြစ်တဲ့ CPU ဘယ်လိုအလုပ်လုပ်မလဲဆိုတဲ့အကြောင်းအရာကတော့နောက်လာမယ့် video တွေမှာကျွန်တော်ဆက်လက်မျှဝေမယ်နောက်လာမယ့် video တွေမှာ
CPU ဘလို့အလုံးလုံးလဲဆိုတဲ့အကြောင်းအရာတွေ programming လေ့လာခြင်းတဲ့လူတွေအတွက်အခြေခံအချက်လက်တွေနဲ့ internet ကနေဝင်ငွေရှာနိုင်တဲ့နည်းလမ်းတွေကိုယ်မှာ skill တွေတကယ်ကျွမ်းကျင်လာပြီဆိုရင်နိုင်ငံတကာကအလုပ်တွေကိုမြန်မာပြည်ကနေရှောက်လို့ရမယ့်နည်းလမ်းတွေကိုကျွန်တော်ဆက်လက်မျှဝေမှာဖြစ်တဲ့ဆက်ဝင်စားရဆိုရင်ကျွန်တော်တို့ digital genius channel ကို subscribe လုပ်ထားကြည့်ကြပါမယ်အားလုံးကျေးဇူးတင်ပါတယ်နောက် video တွေမှာဆက်လက်ဆောင်တွေ့ပါမယ်